นุปิญญายาวานาปาลูเนี่ยเนี่ยถูกกัดตาลาโซลีตานุปิญญาลูรสลุมาบ่เนาะแต่แม้ป้าบลูพี่เลยสรโหโกแลดาดาโกด้วยเฉิงคู่ไม่จาดีลูเลยนี่มาบ่เนาะตะคู่หมอตะคู่รอผิดเนราบ่เนาะอะคู่ป้าสออย่างอ่ะสอ MRT 4มามินิมิติดเลยขอรอป้าตั้วพี่รอมาชอบแค่เลยบ่เนาะอะหลุမျိုးเฉิงนี่แลไปได้ตั้นสีพี่รอมาพี่รอโหไดลูจี้เนี่ยตั้วถุยพี่รอมาโกตรุကိုတေးဥဆောင်ခိုင်းတာလေးလည်းလုတ်ပြရတယ်အချိန်မှာကိုစစ်စစ်နေဖြတ်ကျော်လာပြီးတော့မှဟိုကိုကရွေးချယ်ခံရတာပေါ့နော်ဒါရွေးချယ်ခံရလို့ဇက်ကားတွေကန်လန်းလာတဲ့အချိန်ကျတော့လည်းကိုနေမကောင်းဖြစ်ပြီးတော့အဲ့ရပုံမှာလည်းလဲနေရတာပေါ့နော်အဲ့လိုမျိုးတစ်ခုမဟုတ်တစ်ခုကတော့အဲ့လိုမျိုးဖြစ်နေတဲ့အတွက်ကြောင့်မို့ခါကြရလဲကိုကအယံဝန္နာပါရန်လို့ချိန်ပေးမယ်လည်းခါကြရအဲ့လိုစိတ်သက်ကြပြီးတော့လေမလုတ်တော့ဘူးအဲ့လိုမျိုးလည်းဖြစ်လာပါပေါ့နော်ဆိုတော့ဒါမှအခုကျတော့အဲ့တခုမဟုတ်တခုကအဲ့လိုမျိုးဖြစ်နေရကွာအခုဆိုလို့ရှိရင်လည်းပန်းဒါဆက်ပြီးတော့စ조사တော့မယ်အဲလုံနေတဲ့အချိန်မှာဒီလိုမျိုးပတင်းတွေဒီလိုမျိုးစိုးစိုးဝါးဝါးဟာတွေတက်လာတဲ့ချိန်ကျတော့ဒီမှာပို့ပြီးတော့စိတ်တက်တွေတော့ကြာလာပေါ့ပေါ့နော်အဲအကြောင်းမို့လောက်တော့တော့လုံမှာပါဒါပေမဲ့လည်းဟိုပန်းစီးပွားရေးဘက်ကတော့ပန်းပို့ပြီးတော့မှစောက်ချပြီးလောက်တော့မယ်ပေါ့နော်ပန်းဒီမှာဆိုလည်းပန်းဖက်ရှင်ဆိုင်လေးဖွင့်မယ်ပြီးရင်နေမှာဆိုလည်းပန်းဟိုအခုကျွန်းပေါ့နော်ကျွန်းပင်တွေရဲ့လိမ္မော်ရဲ့ပန်းစိုက်ထားတာပေါ့နော်ခြံကြီးအကြီးပဲအဲ့မှာပန်းစိုက်ထားတယ်အဲ့လိုမျိုးလေးပေါ့နော်ဆိုတော့ဒီအနုပညာလုတ်ထက်ကိုစောက်လို့ရှိရင်တော့ဒါပန်းရဲ့အနာဂတ်ပေါ့နော်ဒီစီးပွားရေးလေးလုံမယ်ပေါ့နော်ပန်းကအခုကန်ဒီCandy data မှာကျွန်းပင်နေစိုက်ထားတယ်လေမော်ရီစိုက်ထားတယ်အရင်ကတော့ပန်းကွာမစ်ဂျီနာမှာနေတယ်မစ်ဂျီနာကနေပြီးတော့မှ Candy ဘက်ကိုပြောင်းသွားတာကြာပြီ2012လောက်ကတည်းကပန်းတော်တော်ငယ်သေးတယ်ပန်း10တန်းဖြည့်ပြီးတော့မမိုးစီမှာမော်ရီတန်းတန်းတက်တယ်မော်ရီတန်းတန်းတက်ပြီးတော့မှဒါအဲ့ကနေမှပန်းဟိုဇလန်းတူလေးရိုက်ဖို့အဲ့ super best ဆိုပြီးတော့အဲ့ super coffee mix ကလုပ်တဲ့ဇလန်းတူလေးရိုက်ဖို့ပန်းရွေးချယ်ခံရကနေစပြီးတော့မှဒီလိုမျိုးဒီတဲဥဆောင်ဘက်ကိုပန်းကူးလာတာပေါ့နော်ဆိုတော့ကြာတော့ကြာပြီပေါ့ကို2012လောက်ကဆိုတော့လေဟုတ်ပရိသတ်တရားပန်းပေါ်မှာတတိထားမိလဲဆိုတော့မပူပူရဲ့ဘာမှမလို့ဆိုတဲ့ချင်းလေးမှာတတိထားမိတယ်ပြီးတော့ကိုတတရဲ့စိတ်မကောက်ပါနဲ့ဆိုတဲ့ချင်းမှာဒါတတိထားမိသွားတယ်ပေါ့နော်အဓိကအနေနဲ့ပန်းကိုပရိသတ်တွေတတိထားမိတာကတော့ MTV တွေမှာတတိထားမိတယ်ပေါ့နော်ပြီးတော့ပန်းကလေပြီးတော့တခုပြောချင်တာကလေအခုဆိုလဲပန်းကိုပြောကြတယ်ပန်းကိုတချို့တွေကပြောတယ်ပေါ့နော်စနိုက်ကြော်မဒီပဲရိုက်တယ်စနိုက်ကြော်ခန်းနေတယ်စနိုက်ကြော်မပေါ့နော်အဲ့လိုပြောတာပြောတော့လေပန်းသူစိတ်မကောင်းပေါ့နော်ဆိုတော့ပန်းတို့တရုတ်ဆောင်တွေကကြတော့လေကြာရဇက်ရုံမှာအကောင်းဆုံးတရုတ်ဆောင်ရတာဖြစ်တယ်ပေါ့နော်ဆိုတော့ပန်းကလေဒီပင့်တချင်းနဲ့အများကြီးရိုက်ထားတယ်ဟိုပန်းတနာကြာကောင်းတာတွေရောရိုက်ထားတယ်ဒါပေမဲ့လေဟိုလူတိပြီးတော့ပောက်သွားတဲ့ဟာလေးတွေတချင်းလေးတွေကကြတော့လေဒီလိုကာရက်တာလေးတွေနဲ့ဖြစ်နေတာပေါ့နော်ပန်းဆိုတဲ့ဟာလေးမပူပူရဲ့အမမရှိဆိုလဲဒါမပူပူနဲ့ဒါနေရောက် fighting နေပါချပြီးလောက်ရတဲ့ဟာဆိုလဲဒါပြိတက်တွေတိရပြိတက်တွေကြိုက်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးဆိုလဲဒါဟိုပေါ့နော်လို့ပဲစနိုက်ကြော်တဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးပုံစံလေးတွေတချင်းလေးတွေပေါက်သွားခြင်းကြတော့အကိုအဲ့လိုမျိုးပြောကြတာပေါ့နော်အဲစနိုက်ကြော်ခမ်းမဲရိုက်တယ်စနိုက်ကြော်မားတော့ဘာလို့တိရမလားအဲ့လိုမျိုးတွေပြောကြခြင်းကြတော့အဲ့ပုံမှာလဲဟိုပေါ့နော်ပြိတက်တွေပန်းပြောခြင်းနာတော့ပန်းကိုနားလဲပေးပါပေါ့နော်ဒါတရုတ်ဆောင်နေတာဖြစ်ပါတယ်ပေါ့နော်ဒါပေမဲ့နောက်ထပ်ကြရင်တော့ပန်းဒီပင်ကြိုက်တာအဆုံးပေါ့နော်အဲတရုတ်ဆောင်သွားပါမယ်လို့ဒါပေမဲ့တချို့တွေဟိုကြတော့ပေါ့နော်ပန်းကိုလေဘလို့ကြိုက်တာမှာပဲတရုတ်ဆောင်ဆောင်ပေါ့ပန်းမှာပန်းဆိုဘလို့စနိုက်ကြော်ပဲရိုက်ဘလို့မုန်းစရာကောင်းတဲ့ဟာပဲရိုက်ပန်းကိုအရန်ချစ်ကြတယ်ပန်းရရန်ချစ်တယ်ဆိုပြီးရောလို့မျိုးအမြဲတမ်းပေါ့အားပေးရပြိတက်တွေကိုလည်းပန်းကြီးစုအများကြီးတင်ပါတယ်လို့ပြောချင်ပါတယ်အဲ့ချင်တော့သူတို့ပန်းကိုဟာဇလန်တွဲ3ခုလောက်မသိဘူးကန်လန်းတာကန်လန်းတဲ့ချင်ကျပန်း3ခုလောက်ညင်းလိုက်ရညင်းလိုက်ရဆိုတော့ကိုလည်းဟိုအောင်းနာကြောက်သွားတာပေါ့နော်ပြီးတော့ပန်းကလောက်20လောက်ဘောတော့နည်းနည်းနီးပါးလောက်ဒီစေကုနေရဆိုတော့လေအခုချိန်ကျမှပန်းလဲဟိုတငယ်ချင်းတွေတော့ပြောပါတယ်သွားပြန်ပြီးတော့ပြောကြည့်ပါလားတဲ့ဘာလို့ဆိုကို final လဲရှင်းနေရမယ်ဆိုတော့လေဒါပေမဲ့ကိုကတော့မပြောရဲတာပေါ့နော်နည်းနည်းကြိုးတော့စူးစမ်းချင်းအောင်ပေါ့ကိုဟုတ်ပန်းကတော့အနုပညာလောက်ကတော့လောက်တာတော့လောက်သွားမှာပေါ့နော်ခုနပြောသလိုပေါ့ဟိုအရင်တော့ဆိုပန်းကဒီအနုပညာဆိုလောက်ဒါပဲလောက်တော့တာလေကျန်တာကျန်တဲ့စီးပွားရေးဘိုင်းနေဘာမှပန်းမလုတော့ဘူးလေတကယ်မလားဒါပေမဲ့အခုကပန်းပြောတာဒီလိုစီးပွားရေးဘန်းကိုလည်းပို့ဦးစားပေးမယ်ဆိုတာဟိုပန်းတို့ဆိုလည်းဒါအသက်ရွယ်တစ်ခုရလာပြီလေကိုရဲ့ဆိုဒါကိုကဆယ်ကျော်တက်လည်းမဟုတ်တော့ဘူးလေဆယ်ကျော်တက်လည်းမဟုတ်တော့တဲ့ချိန်ကျတော့ဟိုဒီနုပညာကိုပဲကိုကအဆိုင်မမတ်လုတ်ပြီးတော့ဂျန်တဲ့စီးပွားရေးဘိုင်းတွေကိုဟိုလိလိရှုထားမယ်ဆိုလို့ရှိရင်ဒါပန်းရဲ့အနာဂတ်အတွက်လည်းဒါအခုပေါ့နော်နောက်ဆိုအဆင်မပြေရလေးဖြစ်လာမှာဆိုလို့ဒီကပန်းကဒီစီးပွားရေးကိုပို့ဦးစားပေးမယ်လို့ပြောတာပါဒါပေမဲ့အခုပန်းအခွင့်အရေးရရင်ရသလိုကတော့ဒါပန်းလုံနေအောင်ပါပါဟုတ်ပန်းဟိုပေါ့နော်အခုချိန်ဒီပေါ့ပန်းဆောက်ပေါ်လာကြတဲ့ကနေပြီးတော့မှအခုချိန်ဒီပေါ့နော်
เพ่เพ่ยามาโซปั้นบลูไก่ดามาย้ายดามาโซปั้นโอ้ลูดีบลูเว่ไต่ไข่ไต่ไข่บ่เนาะปั้นน้ำมาเมียนชินีเบบีโรมาโอ้ปั้นโอ้ยันชิเบย์ปริตติโอ้ปั้นจิซูมีไอเทมาร์เอพี่โอ้นอทันนอทอเล่บ่เนาะโอ้ปั้นลูเมนุบิญญาลีลูลีอยู่เลยสามยองบีโรมาปั้นอาปีบ่าวลูพี่โอ้เชมาร์เอปั้นโอ้อาปียาจูนันลูเลยปั้นก้าวหนึ่งจูซาตาบ่าเมลูพี่โอ้เชมาร์เอชิ